ကတော့ဒီမြန်မာနိုင်ငံကိုဒီအမေရိကန်သမားအုပ်ပေါင်းဆုံးလာတဲ့အချိန်ဆိုတော့မာပြည့်ရဲ့ဟိုပေါ့နော်အဲတကယ်တမ်းကတော့သူကတော့မာပြည့်ရဲ့သမားအကြီးအသိစိတ်နဲ့အန်တီတောင်းဆက်ဆူတွေ့ရင်လည်းအစီအစဉ်ကတော့ first premier လို့ပေါင်းဆုံးဖြစ်မယ်လို့ထင်တာပဲအဲ့ဒီအတွက်ကိုဒီမြန်မာနိုင်ငံလည်းအများကြီးပဲသူတို့ကိုဟိုပေါ့အလွန်အားရမိတယ်လို့ထင်တယ်ဘာလို့ဆိုလို့ရှိရင်ဒီနေ့တော့မှပဲကျင်းသားတွေလေအများကြီးတရား150ကျော်လွတ်ပေးတဲ့အတွက်ကြောင့်မူတာသမရဝါမလာတဲ့နေ့ကျူးကျူးသွားလို့ရအန်တီတို့အနေနဲ့ယူဆပါတယ်ဟုတ်တယ်ပေါ့ဒါကတော့ဒီသူတို့ပဲဒီလိုပဲမြန်မာနိုင်ငံကတော့ဒီလိုပဲနိုင်ငံကမ္ဘာနိုင်ငံအကြီးကြီးလာပြီဆိုလို့ရှိရင်ဒီလိုလွတ်ပေးတာထုံးစံလို့ဖြစ်နေတယ်ဆိုတော့အဲ့လိုယူဆဖြစ်ပါတယ်မြန်မာနိုင်ငံစီဝိုင်းအနေနဲ့ကလည်းဒီအမေရိကန်နိုင်ငံကိုဟိုအန်တီတောင်းဆဆူကြီးတွားပြေးကဟိုကသူကဒီတောင်းထားတာအများကြီးရှိတဲ့အတွက်ကြောင့်အဲ့ဒီအတွက်လည်းမြန်မာနိုင်ငံအနေနဲ့အများကြီးကူညီနိုင်မယ်လို့ယူဆပါတယ်။ဒီနေ့လည်းအများကြီးဝမ်းသာတာပေါ့နော်အမေရိကန်သမ္မတတယောက်အနေနဲ့လာရောက်တယ်ဆိုတော့မြန်မာနိုင်ငံအနေနဲ့လည်းသူပဲပြင်းထန်မိပါတယ်မြန်မာနိုင်ငံရဲ့လည်းကဘာနေပြီးတော့အများကြီးစိတ်ဝင်စားလာပြီးလို့လည်းဖြစ်ပါတယ်ဒါကတော့ဟိုလူတိုင်းလူတိုင်းလည်းသိကြပါတယ်เนาะဒါကတော့ဒီဘာလို့လဲကောင်းဆောင်ဒီဘာလို့လဲမျိုးသားဒီမျိုးစီကောင်းဆောင်ကမ္ဘာမြန်မာနိုင်ငံမျိုးသမီးတွေရဲ့ကောင်းဆောင်ပြီးတော့ကမ္ဘာအထူးလေးစားတဲ့ကောင်းဆောင်တွေတော့ဆန်းစုကြည်ကိုပို့ပြီးတော့ဟိုမိသားအားပေးတယ်လို့ပြောလို့ရပါတယ်